ဆယ်လီဗီဒီယာမြန်မာ channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များရှင်။တရုတ်ဆောင်တအူးရဲ့အရေးချင်းကိုတိုက်တာဖို့ဆိုရင်တော့ဘလို့ဇက်ရုံမျိုးကိုမစိုးပြည်ပြင်စွာနဲ့တရုတ်ဆောင်နိုင်မှုကလည်းအရေးပါတဲ့စံနှုန်းတစ်ခုဖြစ်လိမ့်မယ်လို့ထင်ပါတယ်နော်။အထူးသဖြင့်တော့ဗီလင်ဇက်ရုံလိုမျိုးပရိသတ်ရဲ့မျက်မှောင်ကျုံးမှုကိုခံရပြီးအဓိကဇက်ဆောင်တွေကိုပရိသတ်ကဂရုဏာသက်ချစ်ခင်လာကြအောင်လို့တွန်းပို့ပေးရတဲ့နေရာကိုတာဝန်ကျေစွာတရုတ်ဆောင်နိုင်တဲ့သူတွေကတော့အတော်ရှာတယ်လို့ဆိုရမှာပါရှင်။ဒီမင်းသမီးချောင်းလေးလေးလက်ကတော့နုနယ်တဲ့ချစ်စဝဲမျက်နှာလေးတွေကိုပိုင်ဆိုင်ထားပြီးမှလူတိုင်းမလုံနိုင်တဲ့ဗီလင်ဇက်ရုပ်ကိုအပြည့်ပြင်းဆုံးပုံဖော်နိုင်ခဲ့ကပရိသတ်တွေရဲ့ယင်းထဲမှာနေရာယူထားကြတဲ့သူတွေပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီအကြောင်းအရာလေးမစသေးခင်မှာတော့ Celebrity မြန်မာ channel ကို subscribe မနေရသေးတဲ့သူတွေပါမယ်ဆိုရင်လည်း subscribe လေးတွေနှိပ်သွားပေးအောင်လေ။ဘီဘီဆိုရင်တော့ဘေးနားခေါင်းလောင်းလေးကိုနှိပ်ပေးပါအောင်ရှင်။ကျေးဇူးတင်ပါတယ်။ဒါဆိုရင်တော့ဒီကနေ့မှပြောပြပေးမယ်။နုနယ်တဲ့ချစ်စဝဲမျက်နှာလေးတွေကိုပိုင်ဆိုင်ထားပေးမယ်။လူတိုင်းမလုံနိုင်တဲ့ဗီလင်ဇက်ရုပ်ကိုအပြည့်ပြင်းဆုံးပုံဖော်နိုင်ခဲ့ပြီးပရိသတ်ရဲ့ယင်းထဲမှာနေရာယူထားတဲ့သူတွေအကြောင်းကိုစတင်ထုံးလွှင့်တင်ဆက်ပေးပါမယ်ရှင်။ချူလီချူလီရကြတော့ကြာရဇယုတ်ကိုစိုးတီဖြစ်စေကောင်းတီဖြစ်စေကြာရဇယုတ်ကိုအပြည့်ပြင်းဆုံးတရုတ်ဆောင်နိုင်တဲ့မင်းသမီးတလက်ဆိုတာအားလုံးအသိပါပဲရှင်။နှွေလေညရဲ့လာမင်းဇလန်းတွဲမှလေးသွေးအေးအေးနဲ့လှဲ့ပြတတ်တဲ့မာယာကျွဲသူလေးစိုးစန္ဒာဖြစ်နေတဲ့ကြိရှုသူပရိသတ်တွေကိုအန်တကြိတ်ကြိတ်ဖြစ်အောင်လို့စွမ်းဆောင်နိုင်ခဲ့ပါတယ်။မာနထောင်လွှားတဲ့စိုးစန္ဒာရဲ့အပြင်းစား item တွေနဲ့အတူအံ့အားသင့်စရာလုပ်ရက်တွေကတော့ပရိသတ်တွေရတော့မုန်းတရတဲ့အထိဇက်ရုပ်ကိုပြည်ပြန်စွာနဲ့တရုတ်ဆောင်ခဲ့ပါရဲ့ရှင်။တန်တာမိုးသိန်းတန်တာမိုးသိန်းကတော့တရုတ်ဆောင်လောကရေကိုစတင်ခြေချချိန်မှာပဲဗီလိန်ဇက်ရုပ်နဲ့တဟုန်တိုးအောင်မြင်ခဲ့ပြီးနေရာတနေရာအခိုင်မာရလာတဲ့မင်းသမီးတလက်ပေါင်။ကျမကမဟေတီဇလန်းတွဲထဲမှာမိမချော့ဖြစ်နဲ့ပါဝင်ခဲ့စဉ်ကအတွေ့အကြုံနုနယ်သေးပေမဲ့ကျေရှုသူအားလုံးအသေးတရားရနဲ့တူပရိသတ်တွေမုန်းတရတဲ့အထိဇက်ရုပ်ကိုပြင်ပြင်ကယ်လွန်ပါတယ်။အသေးတရားအနေနဲ့ကာရိုက်တာကြောင့်ဝေဖန်ခံရမှာတော့မှထဲမထွက်ဘဲနဲ့ဇလန်းပြည့်ရဲ့အထိတပားသူရဲ့ရိုသားမှုကိုအခွင့်အာမ်းယူပြီးနင်းချေတက်တယ်လို့အတာရီဖုံးလန်းနေတဲ့မိမချော့ဖြစ်တာစီးညောခံစားခဲ့တာမို့နောက်ဆုံးမှာတော့ထိုက်တန်နဲ့အာဘေးအတိမတ်ပြုမှုတွေကိုရရှိခဲ့ပါတယ်ရှင်။မေမီကိုကိုလူစိတ်မှာဖြစ်လေဖြစ်ထားရှိတဲ့သဘောတရားနဲ့အိမ်တော်ကြီးဖောင်ရဲဖောက်ပြန်မှုတွေကိုမျက်ဝါးထန်ထန်မြင်တွေ့ခဲ့ရတဲ့ပြားရီအိုင်ဇလန်းတွင်မှာတော့မေမီမီကူဟာမြိုင်ဖြစ်တဲ့ပါဝင်တည်ယူဆောင်ခဲ့ပါတယ်။အသည့်စိတ်ထဲမှာရမတ်ဖုံးထားတဲ့အခါသူတစ်ပါးရဲ့မိသားစုအတိုင်းညုံကိုဖျက်ဆီးပစ်ဖို့လာမှဝင်းမလေးတော်တဲ့မိန်းကလေးတယောက်ရဲ့ကိုချင်းစာတရားကင်းနေတဲ့ဟန်ပန်မျိုးကိုအတိုင်းနာပေါ်လွင်အောင်လို့တည်ယူဆောင်ပြနိုင်ခဲ့ပါတယ်။ဘင်ကိုအေးချမ်းတဲ့မျက်နှာထားလေးကနေလောဘဒေါသမောဟတွေပြိုဝပြီးတောကများနေရတဲ့မျက်နှာထားဖြစ်ပြန်လဲနိုင်ခဲ့ပုံကတော့တကယ်ကိုချေချိုးစရာပါပဲရှင်။ဖြိုးတန်တာချူမိုးကောင်းကင်အိမ်မက်ဇလန်တွဲထဲမှာရိုးသားစူးစားသူလေးဆိုင်းမရဲ့အောင်မြင်မှုတွေကိုမနှင်းမြို့ပဲနဲ့အမဲလိုလိုအနှောက်ယှက်ပေးတဲ့ဂျမ်းပုံလိုခေါ်တဲ့တင်ပြန့်ပြန့်မှုရဲ့လောက်ရက်တွေကိုချိန်ပြီးဒေါသမထွက်ဘူးတဲ့ပရိသတ်တော်ရှိမယ်လို့မထင်ပါဘူးနော်။တင်ပြန့်ပြန့်မှုအဖြစ်တရုတ်ဆောင်နဲ့ဖြိုးတန်တာချူရဲ့တရုတ်ဆောင်ပြည်ပြင်မှုတွေကြောင့်အဓိကတရုတ်ဆောင်တွေထထောင်မှပရိသတ်ကသူ့ကိုအာယုံပို့ပြီးတော့ရောက်ခဲ့ကဇက်ကောင်ပြည်ပြင်လွမ်းတာကြောင့်ဝေဖန်သံတွေတော်တော်ညံနေခဲ့ပါတယ်။သူ့ရဲ့ပံပိုးမှုကြောင့်ပဲဇလန်းကပုံမှုယုံလုံးကြွလာတယ်လို့ဆိုင်းမိုင်လေးရလည်းပို့ပြီးတော့ဂယုဏတက်စရာဖြစ်လာရပါတယ်။ပရိသတ်များရှင်ဒီမင်းသမီးလေးတွေအားလုံးကတော့သူတို့ရဲ့ဗီလိန်ဖြစ်တဲ့တရုတ်ဆောင်ထားတဲ့ဇလန်းတွဲလေးတွေမှာထုံလဲ့နေစမှာလူမုံများခဲ့တဲ့ဒီ item ကောင်းခဲ့တဲ့သူတွေပါပဲနော်။သူတို့ရဲ့အနေနဲ့လေအမှုပညာတော်အကောင်ဆုံးခြားပြဖို့စိတ်နဲ့ထားခဲ့တာကြောင့်ဇယောပေါ်မှာတာဝန်ချေခဲ့သလိုပရိသတ်ရဲ့အတိမတ်ပြုအားပေးလက်ခံမှုကိုလည်းရရှိခဲ့ကြပါတယ်။ပရိသတ်တွေအနေနဲ့ရောဒီဗီလိန်ဇယောတွေတွေကမှဘသူရဲ့တရားစာမှုကိုချိန်ပြီးတော့အသေးတရားရဖြစ်ခဲ့တယ်ဆိုတာအောက်ကကောမန့်လေးမှာပြောပြသွားကြပါအောင်နော်။အားလုံးပဲပျော်ရွှင်စရာနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။